သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar Yeah let's see hand Thank you How many of you 13 Yeah 13 Brilliant Yeah ချိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်တွင်ကတဘာဝလှိုင်ကူရဲပိတ်မိနေတာကိုရဲမြောက်တဲ့နေမှာပဲဂူရဲကကလေးငယ်၁၂ယောက်နဲ့သူတို့ရဲ့ဘောလုံးနီးပြတွေကိုအသက်ရှင်လျက်ပြန်တွေ့ခဲ့ရပါတယ်။တည်င်းတစ်ပတ်ကျော်ကြာပျောက်ဆုံးနေခဲ့ပြီးတဲ့နောက်သူတို့ကိုအသက်ရှင်လျက်မတွေ့နိုင်တော့ဘူးလို့ယူဆထားချိန်မှာအခုလိုပြန်တွေ့ခဲ့ရပါ။ရင်ငုတ်ကယ်ဆယ်ရေးသမားတွေဟာတင်းလာနေတနေ့လုံးဂူရဲကကလေးငယ်တွေခူအောင်းနေမယ်လို့ယူဆတဲ့နေရာကိုနောက်ဆုံးအနေနဲ့ရောက်ရှိအောင်အချင်းချင်းပြင်ဆင်ကြိုးစားခဲ့ပြီးတော့တွေ့ရှိခဲ့တာပါ။ဒီကလေးငယ်တွေဟာဂျွန်လ23ရက်နေ့ကတမလွန်နန်းတို့လှိုင်ကူရဲဝင်ရောက်ခဲ့ပြီးတဲ့နောက်ရင်ရီဝင်လာခဲ့ပြီးပိတ်မိခဲ့တာဖြစ်ပါတယ်။ကလေးတွေပြန်တွေ့ပြီတဲ့အခုတော့တွေ့ကြတဲ့အတိုင်းပါပဲအခုကလေးတွေကိုပြန်ရှာတွေ့ပြီဆိုတော့သူတို့တွေကိုဘလို့ကယ်ထုတ်ရမလဲမြ мян နဲ့အနေကင်းကင်းဖြစ်အောင်ပေါ့လေအဲ့ဒါကိုဆက်လုပ်ရပါမယ်။ချိုင်းဝင်ကြီးချုပ်ပရာယုတ်ချန်ဝူချာကလည်းနိုင်ငံတကာကျွမ်းကျင်သူတွေနဲ့ကယ်ဆယ်ရေးအဖွဲ့တွေကိုကျေးဇူးတင်ကြောင်းပြောလိုက်ပြီးအခုလိုရှာတွေ့ခဲ့ဖို့အားစိတ်လှုပ်ဆောင်မှုတွေကိုဝမ်းပန်းတတာဖြစ်နေပါတယ်။We are coming. It's okay. It's okay. Many people are coming. Many, many people. We are the first. Many people come. ထိုင်းရဲ့တဲ့ရင်းငုတ်သမားတွေနဲ့နိုင်ငံတကာကကယ်ဆယ်ရေးလှုပ်သားတွေဟာအရင်ရက်တွေတုန်းကရွှွန့်တွေနဲ့ပိတ်ဆို့ကထားတဲ့ဂူအတွင်းကအခန်းတစ်ခုကိုဝင်ရောက်ဖို့လမ်းကြောင်းချင်းချင်းကလေးဖောက်ပြီးစတင်လှုပ်ဆောင်ခဲ့ပါတယ်။ Sorry ใจฮะดีใจกับน้องๆด้วยแล้วก็ကလေးတွေနဲ့သူတို့မိဘတွေကိုစားတိတ်ကိုဝမ်းတာတာပါပဲ။ကျွန်တော်တို့ကလက်ရဘန်တက်ကတို့ကနေလှုပ်အားလာပေးကြတာပါသူတို့လေးတွေဘယ်လိုနေကြမလဲဆိုတော့မြင်ချင်လိုက်တာလောင်းနေတော့ออกมาครับจะได้รู้ว่า13คนหน้าตาเขาเป็นยังไงบ้าง